မင်္ဂလာပါရှင်7 minute TV ရဲ့နေ့စဉ်တင်ဆက်ပေးနေတဲ့ Facebook တခွင့်ကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့အစီအစဉ်မှာဆိုလို့ရှိရင်တော့ချိုင်းတောင်နဲ့ဘောလုံးကစားနေတဲ့ကောင်းလေးတယောက်ရဲ့ Video File ဟာမကြသေးခင်ကလူမှုကွန်ရက်30သူတွေကြားမှာပြန့်နှံ့ခဲ့တာဖြစ်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့နောက်ဆက်တွဲအကြောင်းအရာကိုလူမှုကွန်ရက်မှာပြန့်နှံ့နေတဲ့အကြောင်းအရာတစ်ခုကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီအကြောင်းအရာဟာဆိုလို့ရှိရင်တော့အောင်တော်ဖြိုးဆိုတဲ့အကောင့်ပိုင်ရှင်ကနေတင်ထားတာပါ။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဦးသွန်စောရဲ့လမ်းညွှန်မှုနဲ့ဒီနေ့ညနေမှာမောင်ကောင်းခန့်လင်းခေါ်ဂျိုင်းတောင်ရဲ့နေအိမ်ကိုအဖွဲ့ချုပ်ထွေထွေအတွင်ရင်မှုဥက္ကဋ္ဌသိန်းဦးဆောင်တဲ့အဖွဲ့နဲ့အတူသွားရောက်ခဲ့ပါတယ်။မြောက်ဥက္ကဋ္ဌကကောင်းခန့်လင်းရဲ့အိမ်ကိုရောက်တဲ့ဆိုရင်ပဲသူ့ရဲ့အဖွဲ့နဲ့မိသားစုတွေကလည်းကြိုဆိုကြပါတယ်။ကောင်းခန့်လင်းဟာဂျိုင်းတောင်နဲ့ဘောလုံးကစားပြီးတော့ဘောလုံးအားကစားကိုယူသွတ်ခုံမင်းနဲ့ဆိုပေမဲ့လည်းပညာရေးမှာခေတဲ့သူတယောက်တော့မဟုတ်ပါဘူး။မောင်ကောင်းခန့်လင်းဟာဒီနေ့မှာ10ရက်အောင်မြင်ဖို့အတွက်သူ့ကိုယ်တိုင်ရည်မှန်းချက်ရှိထားတယ်လို့သူ့ရဲ့မိသားစုဝင်တွေကလည်း10ရက်အောင်စေခြင်းနဲ့ဆန္ဒရှိနေပါတယ် MFF ဥက္ကဋ္ဌရဲ့ဆန္ဒအတိုင်းဥက္ကုသိန်းကလည်းအပိစကားဆိုခဲ့ပြီးဘောလုံးကိုချစ်တယ်လို့ပညာရေးကိုမလစ်ဟင်းစေဖို့အတွက်တိုက်တွန်းခဲ့ပါတယ်ကောင်းကင်လင်းအတွက်သူမျက်နှိုးတဲ့ဘောလုံးနဲ့မြမလက်ရွေးစင်ဂျာစီကို MFF ကလက်ဆောင်ပေးခဲ့တယ်လို့ AWD Foundation ကလည်းကျောင်းပညာရေးမှာအသုံးပြုဖို့အတွက်မုတ်ဖုံးငွေပေးအပ်ခဲ့ပါတယ်အစရှိတဲ့ဒီပို့စာဆိုလို့ရှိရင်တော့မနေ့ကတရက်ထဲမှာပဲလူပေါင်း190ကျော်ကပြန်လည်မျှဝေသွားတာဖြစ်ပါတယ်ဒီပို့ဆက်အောက်မှာဆိုလို့ရှိရင်လည်း Facebook သုံးဆွဲသူအများစုက1PD ဖြစ်မိပါတယ်အစရှိတယ်လို့မှတ်ချက်ပြုထားတာကိုလည်းတွေ့ရမှာပါနောက်ထပ်အကြောင်းအရာတစ်ခုကတော့ Bagan Art ဆိုတဲ့အကောင့်ပိုင်ရှင်ကနေတင်ထားတာဖြစ်ပါတယ်။သူတင်ထားတာကတော့ဖျားအမှတ်664မှာရှိတဲ့နိုင်ရန်ပကြီမှာလွှတ်တက်ရာတွေတွေ့ရှိခြင်းဆိုတဲ့ post ပါ။ဒီ post အကြောင်းအရာဟာဆိုလို့ရှိရင်တော့ပြန်လည်မျှဝေသူပေါင်း900ကျော်သွားပြီလည်းဖြစ်ပါတယ်။ Bagan ရင်ကျေးမှုနယ်မြေအတွင်းမင်းနန်းသူကျေးရွာရှိဖျားအမှတ်664မှာရှိတဲ့နိုင်ရန်ပကြီကိုလွှတ်နဲ့တိုက်ဖြတ်ထားကြောင်းသတင်းရရှိတဲ့အတွက်ကြောင့်17ရက်နေ့ကနေ့လယ်2နာရီအချိန်လောက်မှာလုံခြုံရေးဌာနကနေကွင်းစင်အဖွဲ့ကတွားရောက်စစ်ဆေးခဲ့ပါတယ်စစ်ဆေးတွေ့ရှိချက်အရဖျားအမှတ်664ဖျားအဝင်အရှိတ်အာယုံခံတောင်ပတ်ချမ်းရှိနိုင်ရန်ပကြီကိုလွှတ်နဲ့တိုက်ဖြတ်ထားတာကို၎င်းမြောက်ဖက်မုံအနောက်ဖက်နိုင်ရန်ရှိနိုင်ရန်ပကြီကိုလည်းလွှတ်ဖြင့်အရာပေးထားတာကို၎င်းစစ်ဆေးတွေ့ရှိခဲ့ရပါတယ်အဲ့လိုစစ်ဆေးတွေ့ရှိချက်အပေါ်နိုင်ရန်ပကြီဌာနမှ12ရက်နေ့မှာတော့ပြင်ဆင်ထိန်းသိမ်းဆောင်ရွက်ပြီးလဲဖြစ်ပါတယ်အဲ့လိုလွှတ်နဲ့တိုက်ဖြတ်ထားတာဟာနိုင်ရန်ပကြီကိုခွာယူလိုတဲ့ရည်ရွယ်ချက်နဲ့ပြုတ်လုခြင်းဖြစ်နိုင်ပါတယ်ဒါကြောင့်ရှေးဟောင်းအမွေအနှစ်များခိုးယူခြင်းဖျက်ဆီးခြင်းကိုမခံရရေးအတွက်ဝိုင်းဝန်းထိန်းသိမ်းစောင့်ရှောက်ပေးကြရန်မြစ်တာရက်ခံပါတယ်ဆိုပြီးတော့တင်ထားတာလည်းဖြစ်ပါတယ်ဒီပို့ဆက်အောက်မှာဆိုလို့ရှိရင်လေဘိုးဘိုးအောင်ဆိုတဲ့အကောင့်ပိုင်ရှင်ကနေဒီအတိုင်းသာဆိုဗကန်ဟာနောက်ဆိုကွင်းမြင့်ကြီးပဲကြံတော့မယ်တာဝန်ရှိသူများရှေးဟောင်းအမွေနစ်ကိုတံပိုးထားထိန်းသိမ်းပေးကြပါအစရှိသဖြင့်မှတ်ချက်ပြုထားတာတွေကိုလည်းတွေ့ရမှာပါဒီကနေ့အတွက် Facebook တခွင်ကဏ္ဍကတော့ဒီလောက်ပါပဲရှင်ကြည့်ရှုပေးခဲ့တဲ့အတွက်လည်းကျေးဇူးများတင်ပါတယ်